လုံးမင်္ဂလာပါကျွန်တော်ဒီနေ့အိမ်ဆောက်တာလည်းပြီးသွားပြီဆိုတော့ကျွန်တော်တို့မိသားစုလည်းပြောင်းလာပြီလွန်ခဲ့တဲ့တပတ်နှစ်ပတ်လောက်ပြောင်းလာပြီလူလည်းနေပြီဆိုတော့နောက်ဆုံးအနေနဲ့အိမ်မှာလိုက်ပြမယ်လိုက်ကြည့်လိုက်အရင်ဆုံးတာတော့အိမ်ရှိပေါ့အိမ်ရှိမှာဒါတွေကသူတို့စိုက်ထားပေးတာဟိုမှာတော့ထိုင်ကုန်တွေနဲ့ကျွန်တော်တို့ပန်းတွေအလတ်ဆင်ထားတယ်ကြည့်ကြည့်လိုက်ဒါတော့ထိုင်ကုန်လေးတွေအပြင်မှာစမကြရင်ထိုင်လို့ရတယ်ခုတော့အေးတယ်ဆိုတော့ထိုင်လို့မရအောင်။ဒါအိမ်ထဲဝင်ကြည့်အောင်ကြည့်လိုက်။ဝင်ချင်းကအုံးပင်လေးတွေလှဆင်ထားတယ်။ဒါတော့ဖနက်စီးတဲ့ခါထိုင်ဖို့အတွက်ထိုင်ကုန်ပေါ့Chica, together we make a family. You can't have a potato leader or a can. I'm not a leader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 . ဒီကတော့ပုံမှန်ဆိုလို့ရှိရင် library ရောစာကြည့်ခံပေါ့ဒါပေမဲ့ကျွန်တော်တို့ကဒါကို upgrade လုပ်ထားတယ်အခန်းဖြစ်အောင်ပေါ့အဲ့ဒါဆို closet တွေပါတယ် closet ရောကျွန်တော်မိမဝတ်စာရောင်းတယ်ဆိုတော့သူ့ဝတ်စာတွေထားထားတယ်သူက closet နေမကောင်းသေးဘူးဆိုတော့မရောင်းသေးတာဒါတော့သူပစ္စည်းတွေကိုထားထားတယ်မလဲအခန်းလိုမျိုးလုပ်ထားတာက closet လည်းပုံပါတာပေါ့ဒီထဲမှာလည်းဝတ်စာတွေအများကြီးပဲဒီကတော့အောက်ထက်ကရချိုးကန်းနဲ့အိမ်သာပုံမှန်ဆိုရင်တော့အိမ်သာပဲပါလာတာဒါပေမဲ့ကျွန်တော်တို့ကစာကြည့်ခန်းကို upgrade လုပ်တာတော့ရချိုးကန်းအပေါ်ပါလာတယ်။နောက်ဒီစီစီအိုင်ကမ်းရတဲ့ဗီဒီယိုလေးတွေဒါတော့ရချိုးကန်းဒီဘက်မှာတော့ဒီစီတီမွာလေးဒီရှူးလို့ပါတော့ထားလို့ရတဲ့အခန်းတေးလေးတစ်ခုရှိတယ်။ဒီပါလေခန်းပုံတစ်ခုရှိပြီးဒါကအောက်ထပ်ကခံရင်အင်းချင်းဆိုင်ပြင်ရပြန်လာတဲ့ခါကျရင်အနှွေးတဲ့အထုတွေထားဖို့တော့ပေါ့နော်။ကဲလာဒီကတော့အောက်ထပ်ကအိတ်ခန်းဒီစီတီစီလေးအများကြီးကျွန်တော်တို့ကမထားဘူးပန်းပြင်းလေးတွေလာပြီးအကြံပုံလေးပဲရှင်းရှင်းလင်းလင်းထားရတယ်ပစ္စည်းပစ္စည်းအများကြီးမထားဘူးကလေးတွေလည်းရှိတယ်ဆိုတော့ပစ္စည်းတွေလည်းဒါရှုပ်တယ်အဲကြောင့်ရှင်းရှင်းလေးပဲပန်းတွေကတော့ကျွန်တော်မိမလည်းသဘောကျတယ်ကျွန်တော်လည်းသဘောကျတယ်ဆိုတော့ပန်းလေးတွေနဲ့လှဆင်ထားတယ်ဒါတွေကတော့ဒီတားစုဓာတ်ပုံတွေပေါ့ဒါတော့ပြန်ပဲကိုရှုပ်ခင်းကြည့်လို့ရတယ်မှန်တစ်ချက်တစ်ချက်သုံးချက်တော့ရှိတယ်ဆိုတော့နောက်ပေးမှလည်းဘာမှမရှိတော့ဆိုတော့ဒီစစ်စစ် view ကဒါကောင်းတယ်ဒါတော့မိဖို့ခန်းဒီဘက်အခန်းနဲ့မိဖို့ခန်းနဲ့ကအခန်းဘက်ကကပတ်ထင်းရတယ်ဒီမိဖို့ခန်းနဲ့ဖြေပြမိဖို့လည်းမကြည့်ရှင်းရှင်းလေးပဲဘာမှပစ္စည်းပစ္စည်းလည်းအများကြီးမထားဘူးဒီကဲသုံးလို့ရပါလိမ့်မယ်ရှင်းရှင်းလေးပဲပန်းနေရတော့ကျွန်တော်တို့လည်းကြိုက်တယ်ဆိုတော့မြင်ရနှက်တယ်ဒီပုံရှိမယ်ရေတက်တာရှိမယ်ပုံပန်ရှိမယ်ဒီမှာတော့မိုက်ခရိုဝေ့ထားတယ်မိုက်ခရိုဝေ့ပုံမှာလည်းဗီဒီယိုရှိတယ်အောက်မှာလည်းဗီဒီယိုရှိတယ်ဒီမှာတော့ပကံစီးတဲ့စီဒီဘက်မှာလည်းဗီဒီယိုလေးအောက်မှာလည်းဗီဒီယိုလေးဒီစီရတော့အများကြီးထားလို့ရတယ်ဗီဒီယိုလေးအများကြီးပဲဒီမှာမိဖို့မအိုဗန်ဘယ်မှာကက်တက်တာဒါတော့အစမ်းဒီစီရအများကြီးရှိစီစီလေးကားတော့အိုက်လန်လောဆယ်ထမင်းစားပွဲဖြစ်နေတာကိုသုံးတယ်ထမင်းစားပွဲတက်တက်တော့ကျွန်တော်တို့ကမဝင်တော့ကားနေရာကြီးလို့ပြီးတော့ကလေးနေနေဆိုတော့ဒီမှာပဲထမင်းစားပွဲလို့လုပ်ပြီးလည်းမှခုံချတာမင်းဒီကတည်းကဘုမပန်းလေးတွေနေတယ်ဒီနေ့ပေါင်းသဘောကျတယ်ဆိုတော့ဒီဖုန်နဲ့အိုက်လန်နဲ့ဆက်တယ်နဲ့
ဒါကြီးကြည့်တဲ့လိုမခံတာကြည်ကြည်ဝုန်းဝုန်းရှိတယ်။ဆောင်ပေးပါလေ။မန်ကြီးကြီးဆိုတော့ဒီဝါအစ်စေကောင်းကောင်းကြည့်လို့ရတယ်။ဒါတော့နောက်ဘက်က view လောက်လာတယ်။ဒါပေမဲ့လောဆယ်ဆယ်ကစောင်းဝင်ကစားဆိုတော့တစ်ပင်ကတည့်ရွက်ကြီးကိုကျွေတယ်ဆိုတော့ချောက်ချောက်တူတူပဲ။ဆမ်းမာတော့ပါလို့ဆိုရင်တော့တော်တော်လေးကြည့်လို့ကောင်းတယ်။ဟိုနောက်မှာမိတက်ရုံရှိတယ်။အဲမိတက်ရုံနောက်မှာကျွန်တော်ကလေးတက်တဲ့စာတင်ကြောင်းသိမဝဲဘူးနည်းနည်းလေးပဲ။ဒီခန်းကတော့စားတောက်ပစ္စည်းတွေနဲ့ဟိုခွက်ပကံတွေသုံးဆောင်တယ်။ပိန်ထားလို့ရတဲ့စတိုကန်လိုပုံစံမျိုးပေါ့။ဟိုခွက်ခံထားတယ်။စားတောက်လေးတွေနဲ့ပပထားတယ်။ဒီပစ္စည်းလေးတွေကိုဆန်နေပါလိမ့်မယ်။ဒါနဲ့နောက်ထပ်စတိုကန်အသေးလေးတစ်ခုပေါ့။ဆင်နေရှိတယ်။ဒါပစ္စည်းပစ္စည်းလေးကြီးဒါတော့ဝါရဆိုတာအိန္ဒိယနာမှာတော့ဒါမရှိမရဘူးရေကထုံတက်တာများလို့ဆိုတော့ဒီလိုရေစစ်တဲ့ဆက်မရှိလို့ဆိုရင်တော့အသားရေတွေဒါပြစီတယ်။မနက်ပစ္စည်းလေးတွေနဲ့ပတ်ထားလို့ရတဲ့စီလေးရှိတယ်ဆိုတော့မတော့တိတ်ကြည့်ရေဖြစ်ဖြစ်ဒီထိတ်ထားလို့ရတယ်။ရေက V4 တက်တရနေထွက်လို့ရှိရင်တော့ကားကိုတော့ဒါကြည့်အကားကိုတော့ကားနဲ့စီးစားတော့ကောင်းကောင်းဆန်းအခုတော့မာရဲဒီလိုပဲစီပစီရတဲ့ပြင်းစပိန်နေစီပစီပါညာတာကတော့ဒါတော့မင်းနဲ့နှက်ဆိုးတဲ့အင်းဒီပါလေးချက်တော့ပြင်မှာချက်လို့ရအောင်ဒီကိုရေးပေါ်သုံးနေတာတော့ air fryer အာမီထိုးဆောင်လေးလိုမျိုးလုပ်တာပုံမှန်လေးဒီလိုတစ်ခုတက်ထားတယ်ဒီလိုတစ်ခုလည်းထားရတယ်ကြီးချင်ကြည့်လို့ရအောင်ဒါပန်းနေလဲအများကြီးပဲပန်းတော့ကျွန်တော်တို့တိုင်သားလုံးကြိုက်တယ်ဆိုတော့အင်္ဂါတကမှပန်းနေတယ်ဒါတော့ပေါ်ရက်တက်တယ်ကြာဒါတော့လေကနှစ်ထစ်ချိုးပေါ့ခင်တစ်ထစ်ဝက်တစ်ထစ်ဒီကတက်တက်ချင်းအတားရေကြီးပူဆက်ရှိတယ်ဗျာ။ဒါကြီးပူဆက်ထားတဲ့ခန်း။ဒါရောရေပူဆက် gas နဲ့ပြီးတော့တုံးတာ။ဟိုရေရှိခဲ့ရလို့ကြီးကြီးအလုံးကြီးမဟုတ်တော့ဘူး။ဒါနောက်ဆုံးပေါ့။ဒါရောဖော်တက်ကအဲ့ခန်း။ဟုတ်ကဲ့ဖော်တက်ကဒီလိုအဲ့ခန်းကိုရှိတဲ့ပြည်ပြည်ရှိတယ်။ဒါထားရတယ်အဲ့တော့ရှေ့ဘက်က view ဒါတော့ living room ရဲ့ရှေ့ဘက်ကတကားနှစ်ပေါက်ဒါအပြင်ဘက်ကိုအကုန်လုံးမြင်ရတော့ view ကြီးလို့ရတယ်ပေါ်ရမှာတော့ဒါကျွန်တော်ကကလေးလေးနှစ်သမီးလေးပဲရှိရဲဆိုတော့သူ့ရဲ့ရုပ်တွေထားပေးတယ်အဲ့ဒါသူစီစီရှာနေတကားပေါက်ဒါတော့ပေးနေတယ်ပေါ့ပေးရင်ကြည့်လို့ရတော့ဝေရှော့ဇက်တွေဝေ60ဇက်တွေအဲကုန်းတွေဒီမှာလည်းဟွန်တာနေတာတော့ဝေရှော့ဇက်နဲ့ဝေ60လောက်တွေရောမဟုတ်လားတော့ဒီမှာတော့အင်းနဲ့တုံးမလို့သေးတဲ့ PC တွေခါတာဒါတော့ Liberal ရဲ့ရှေ့ကမစတာဘရွန်ဒီဒီလိုမှစီစုံခံပါဘာဘာမှကိုဒီကမှာစစ်ကြည့်တယ်ဒီထတော့မီးမဖွင့်လဲရတယ်နော်အဲမီးမဖွင့်တကယ်ဆိုမဖွင့်ကြမီးလေးဟာတော့မစ္စတာဘက်ရွန်ရဲ့ဝန်စားထားလိုက်ခင်ဒါတော့မစ္စတာဘက်ရွန်ရဲ့ဒီချိုကန်နဲ့ဒီမစ္စတာဘက်ရွန်ရဲ့ချိုကန်အင်ဒါတော့ဒီချိုကန်ကတော့ဝင်ဝင်ချင်းမှာဒီလိုရှိတယ်ဒီတော့အင်ဒါဒီဘက်မှာဒါတော့ PCP ဆရာလေးတွေထားတဲ့ပုံခန်းပေါ့တပတ်တို့တရှိဦးဘာညာတကာထားရတယ်ဒါတော့
ာရေချိုးကန်ပြာအင်တာဒီမိုင်းရောတည်တည်ချေရွယ်ဆရာကနခုရှိရဒီတော့မှလည်းဒီတူရှိရအန်ဆွဲရှိရပစ္စည်းပစ္စည်းထားလို့ရတော့ဒါတော့ဘော်ဒက်ကမစ္စတာဘက်ရွန်ကနေမြင်ရတဲ့ view အောက်ထက်ကနေတော့တူတယ်ဒါပေမဲ့ဒါတော့ပုံစံကနည်းနည်းမြင်ရတော့ဒါတော့ဘော်ဒက်ကတို့ကအကန့်ခုကျွန်တော်တာနေရောက်နေတယ်ကျွန်တော်တော့ဆယ်ငယ်လေးတည်းဆိုတော့မြောက်တစ်ခန်းနေပြီကျွန်တော်တာနေတာကြီးကြီးတို့ဘေးမှာလည်း brain box တစ်ခုရှိတယ်ဟာတို့ကပုံလုံးကြိုက်တယ်ဆိုတော့ပုံလုံးပုံလေးထားနေတယ်မာတော့သူ့ရဲ့ဝစားထားတဲ့ခံရပါမလဲရင်းမောက်နော်ခုရှိတယ်မာတော့အသေးလေးပေါ့ရင်းမောက်အသေးလေးဒါကျွန်တော်သားငယ်ကောင်ရဲ့ချိန်ဆုံးတဲ့မန်ချက်စတာယူနိုက်တက်ဘယ်လိုချင်စလို့သူ့အတွက်လှချိတ်ချပေးဒါသူတို့စုံစားလိုပါလေလို့ဘုပူဖြစ်တာကျောက်တစ်ခုထားပေးတာအဲ့တော့တော့အိမ်ခံတခံမယ်။အဲ့ကျွန်တော်မိငယ်တယောက်နေတဲ့ခံ။တို့မှလည်း brain box ကုန်လို့ရှိရယ် brain box တော့ဖွင့်နေတော့ခံလင်းနေဆိုတော့။ဒါနဲ့ဒီဘက်ကသူ့ဘင်းကြီးကြည့်နေရ။ဒီဘက်မှာတော့ဒါတို့ဝစ်စားလေးတွေထားလိုက်တယ나로오다스토간디리드쿠회사쇼메회사에가려야해기슈바냐디시샤나로노타미초간에일라쿠나타레센나쿠시데나인다나로미초간나로유유고마인다가해바리도마파오클리디동네미초간ဒါတော့ကျွန်တော်တမီးကြီးဆုံးမှနေတဲ့ခံသူကမိကလေးဆိုတော့သူကသူစိတ်ကြိုက်ပြင်ထားတာသူကတလေးနည်းနည်းဆန္ဒနဲ့ကြော်ပြီးဆိုတော့သူကသူပြင်ဆင်ထားတာသူကလာဗန်ဒါအယောင်တားအရင်ကြိုက်တယ်အဲဒါကြောင့်သူကသူပြင်ထားတာမာတော့သူခံရဒီမောင်းခုပဲရှိတယ်ပြန်ပေးမှာအဲ့တော့ဘူးဝစားနဲ့ထားလိုက်ခင်ဒီဘူးတေလုံးတော့အိုက်ပြပြီးပြီအခန်းအားလုံးပေါင်း၅ခန်းရှိတယ်အခန်းကတော့အောက်တက်တစ်ခန်းရဲ့ပေါ်တက်တစ်ခန်းရဲ့ဒီကအားလုံးပေါင်းစုစုပေါင်းတိုင်ကြီးရကျွန်တော်တို့စားဆောက်တာ2021ကပေါ့အဲ့ဒီကပေါက်စီတော့3,900ကျော်လောက်ကျတယ်ကုလိုအိုက်စီလောက်နဲ့ရမယ်မထင်ဘူးငါအမေကန်ကတော့အင်ဟိုလက်ငင်းဘယ်သူမှဝယ်နိုင်မယ်မထင်ဘူးအရန်ချမ်းသာတဲ့လူကလွယ်ရင်ပေါ့လေကျွန်တော်တို့တော့ဒါ credit နဲ့ကောင်းအောင်လုပ်တယ်ဒီလိုအင်ဟိုဝယ်တယ်လာစင်ပေးနဲ့1,300ပေးရမှာပေါ့နော်ဒီလောက်တင်လည်းငင်းဝင်နိုင်လို့ဆိုတာလည်းမလိုဘူးလေ။ဒါလားစင်ပြင်းနဲ့1,300ကျွေးဝယ်ကျွေးဝယ်တာပေါ့။ကိုယ်ကအရင်ကကျွေးနဲ့1,300လားစင်ပြင်းနဲ့ဝယ်တယ်ဆိုတော့1,300ဆိုတာတော့တအားကြာတာပေါ့။ဒါပေမဲ့ကုလို့စရကျွန်တော်တယောက်ပဲလုံးလုံးတည်တယ်မိမလည်းကလေးငယ်တည်းရှိသေးတယ်ဆိုတော့အလုံးမလုံးတည်ဘူးဆိုတော့တယောက်စားနဲ့တော့လုံးမလည်းပုံမပြီးနိုင်ဘူး။နောက်မိမလုံးလုံးတဲ့ခါကျရင်ပုံပြီးလို့ရှိရင်10နှစ်လည်းဖြစ်နိုင်တယ်15နှစ်နဲ့လည်းကြည့်နိုင်တာပေါ့ပြောလို့တော့မရဘူးအဲ့လိုမိမအလုပ်လုပ်ပြီဆိုရင်တော့ပို့ပေးနိုင်တာပေါ့ဥမာကိုလာစင်ကြီးက2,000ဆိုလို့ရှိရင်ဒီလိုမိမအလုပ်လုပ်ပြီဆိုရင်တော့1,000ပြည့်ပြည့်ပို့ပေးတာတော့ဒါမှမဟုတ်တစ်နှစ်မှစုပြီးတော့1,000 2,000 2,000 2,000အဲ့လိုပို့ပေးတယ်ဆိုရင်တော့မြင်မြင်ကြည့်နေတာပေါ့ဒါတော့ကျွန်တော်တို့ရဲ့မိသားစုအိမ်လေးပေါ့
ဲကျွန်တော်တို့ရဲ့ဗီဒီယိုလေးကိုဒီမှာပဲဆုံးသတ်လိုက်ပါတော့မယ်ကျွန်တော်တို့ရဲ့ဗီဒီယိုလေးတွေကိုကြိုက်နေတတ်တယ်ဆိုရင်တော့ like နဲ့ subscribe လုပ်ပြီးအားပေးကြပါဦးနောက်ဗီဒီယိုမှာပဲပြန်တွေ့မယ်နော် bye bye